Aoma hop matata ho. Naut la jin la ba. Matu san no ba. So a de jin so pya ma lo raw pye. Thong san na pyaw ma ye. Ho da ba social media platform ma lou kle paw la de so raw u le so da bo. Man nge so lo shin chano ro wa di ya di ga le peak season lo khaw de chano ro atwa paw no. Peak season paw. Long wa peak pye song chain paw no.ကဘာတကဘာလုံးပေါ့နော်ကျွန်တော်တို့တို့ပွဲတွေဆိုလဲအများကြီးပဲအဲ့တော့လက်မလဲအောင်ပေါ့ပွဲတွေငားရတယ်ပေါ့နော်ပြီးလို့ရှိရင်လည်းဟိုပျော်ပွဲရှင်ပွဲတွေဆိုလဲတပုံကြီးပဲပေါ့အဲ့တော့တကဘာလုံးနဲ့ချီပြီးအခုလို break down ဖြစ်သွားတဲ့အတွက်ကြောင့်မလို့ကိုယ်လည်းဘာမှလုပ်လို့မရဘူးပေါ့နော်အဲ့တော့ဟိုကိုယ်လုပ်လို့ရတဲ့ဘောင်အတွင်းရပဲနော်ဘယ်လိုလုပ်ကြမလဲဘယ်လိုဖန်တီးယူကြမလဲ entertain ဖြစ်အောင်ဘယ်လိုလုပ်ကြမလဲပေါ့နော်ဒီမှာလဲငွေကုန်ကြေးကြခံဖို့အတွက်လဲဟိုတွန့်ဆုံနေကြပြီလေအကုန်လုံးကဟိုချိန်ဆပြီးလုံးလုံးနေရတယ်ဆိုတော့ဟုတ်အဓိကတော့လေဟိုစိတ်ဖြည့်ဆည်းမှုနေတယ်ဆိုတာလေများသောအားဖြင့်ကျွန်တော်ကြည့်ရတဲ့လောက်ကတော့အပြင်မှာမဟုတ်ဘူးနေ social media platform မှာတော့တော်တော်ပူနေကြအပြင်မှာသွားကြည့်လိုက်ကားတော်ပိတ်နေတယ်အဲ့လိုတော့ဖြစ်စေခြင်းပေါ့နော်ဘာလို့လဲဆိုတော့ဟိုကျွန်တော်တို့ကဟိုဒါမမြင်နိုင်ဘူးလေဘလို့ယောဂရှိနေတယ်ဘလို့အချိန်နေရှိနေတယ်ဆိုတော့ဟိုကိုဘီကိုကကျွန်တော်ပြောနေကြတဲ့အကားလေးပဲကျွန်တော်တို့ဒီကိုဘီရဲ့ slogan လေးတိုင်းပဲပေါ့မိမိကစားကာကွယ်ပါဆိုတဲ့အတိုင်းပဲကာကွယ်ကြရအောင်ပေါ့နော်တချို့ဆို max မှာပါပဲနေလဲသွားလာနေရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီလိုမျိုး social media platform ပေါ်မှာလောက်ရတဲ့အလုပ်လေးတွေအားစားပေါ့နော်ကျွန်တော်တို့ဟို max up ပါ let's see ပြန်ပါဆိုတာအဲ့လိုမျိုးပေါ့နော်ကို make up artist ကစားဟိုကိုရဲ့ Johnny ကစားကိုကိုလာကန်ကန်ဒီ separate ဖြန်းရတာအမောပေါ့တော့အဲ့လိုလေထိမ့်သိမ့်နေရတဲ့အပိုင်းလေးအများကြီးရှိပါတယ်အဲ့တော့အဲ့လိုမျိုးလေးကောက်ွက်ပြီးတော့ထိမ့်သိမ့်မအောင်လို့အမှန်ငယ်နှစ်တာကုံသွားမှာယောဂါကုံချင်မှကုံမှာလို့ဟုတ်ဟိုကျွန်တော်ကဒီ handicraft ပေါ့ handmade လေးလုပ်တယ်ပြီးလို့ရှိရင် recycle project လေးလုပ်တာကတော်တော်ကြာပြီကျွန်တော်2000ဟိုလောက်ထဲက12လောက်ထဲကလုပ်တာပေါ့နော်2012လောက်ထဲကလုပ်တယ်အဲ့ဒီကာလမှာလေအဲကျွန်တော်ကဒီမှာ public figure မဖြစ်သေးတဲ့အချိန်မှာကျွန်တော် cage ရေ given hammocket ဆိုပြီးတော့ရောင်းနေပေါ့နော်ရောင်းမယ်ရောင်းတယ်ရောင်းပြီးလို့ရှိရင်ကျွန်တော်invitation card ပေါ့နော်မင်္ဂလာဆောင်ကတ်ဒီပါအကုန်လက်ခံပေးတယ်အဲ့မှာသူအဲ့ဒီနှစ်ကာလအတိုင်းဒါထီတော့ပောက်ခဲ့တယ်ပေါ့နော်လက်နေပဲလုပ်တာအကုန်လုံး 100% လက်နေပဲဖန်ပြီးတယ်ဒါဖြတ်တာဒါအစားပေါ့နော်အဲ့တော့အခုအချိန်မှာကြတော့အားလဲအားနေတယ်ဆိုတော့အဲ့ဒီပစ္စည်းလေးတွေပြန်ဝယ်ပြီးတော့လုပ်ဖြစ်တယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်အိမ်မှာနေတူတူကတုံးနေတဲ့ခေါင်းလျှော်ရည်ဘူးတွေပါကြည့်တယ်အဲ့ဒီလွတ်ပြစ်လိုက်ရင်လို့နှမျောစရာကြီးဆိုပြီးတော့ idea ရရင်လည်းဖျက်စရာရှိရာဖျက်တောက်စရာရှိရာတောက်တယ်ကိုကပကြီဆွဲရလဲဝါသနာပါတယ်အဲ့ပုံမှာမှ acrylic painting လောက်လုပ်ဖြစ်တာပေါ့နော်အဲ့ဒီနောက်ပိုင်းကျတော့မှတခြားဟာလေးတွေလုပ်ဖို့ပေါ့နော် surprise လေးလာအောင်မယ်ကြာကျွန်တော် fan တွေအတွက် surprise က fan တွေအတွက်အသီးသန့်သူတို့ရန်တော့ဖြစ်ကြမယ် limited ဖြစ်နေလို့ဟိုကျွန်တော် online ကနေမှာ online class ပေါ့เนาะ DD ပေါ့ DD ပေါ့ DD တို့ ਨੇ တွဲပြီးလုပ်ဖြစ်တာပေါ့ my mentor page မှာတွားပြီးတော့စုံစမ်းလို့ရတယ်ပေါ့เนาะအဲ့တော့ကျွန်တော်ကဟိုကိုအတက်ပညာပေါ့တက်သည့်ပညာမနေတာဆိုတော့ကျွန်တော်10နှစ်တက်တန်းရှိပြီလေ MC ဆိုတော့လုပ်တက်ကြည့်啊10နှစ်ကျော်နေပြီအဲ့2007နေ့อ่ะဆိုတော့အဲ့တော့အဲ့ဒီဟာလေးကိုဘယ်လိုပြန်လဲအသုံးချမလဲဆိုတဲ့အခါမှာအရင်တော့ဆိုလို့ရှိရင်ဖြိုးပေါ့ဖြိုးကနေမှစခဲ့တာဒီတင်တဲ့နေရာပေါ့နော်ဖြိုးဖြိုးခိုင်းရနေမှစပြီးတင်နေနေလို့တဲ့အခါမှာကျွန်တော်က gas course အနေနဲ့တွားပေးတယ်ကလေးတွေစာတင်ပေးတယ်အဲ့ဒါတော့အကြောင်းသား30 40ရှိတယ်20 30ရှိတယ်အဲ့ဒါနဲ့တင်ပေးတာပေါ့နော်အခုကျတော့ online ခေတ်စားလာတဲ့ခါကျတော့ online ကနေမှတင်ပေးတဲ့ဟာလေးပေါ့ကိုတက်ထားတဲ့ပညာရယ်ကိုရယ်တင်စရာမြင်စရာကြားစရာရှိတာတက်ထားတဲ့အသိတွေပေါ့နော်ပြီးတော့ကိုလေ့လာထားတဲ့ဝမ်းစာတွေရယ်ပေါ့နော်အဲ့ဒါတွေဖြည့်ပြီးတော့မှဟိုလူရှိမှဘလို့စကားပြောရဲအောင်ဟို presenter ဆိုတာလူရှိထွက်လိုက်တာ ਨੇ presenter ဆိုတဲ့အလုပ်ကိုလုပ်နေမှာ presenter မဟုတ်ဘူးပေါ့နော်ရုံးဝင်တဲ့နေအများရှိမှစကားပြောရအောင် public figure တယောက်ဖြစ်အောင်public speaker တယောက်ဖြစ်အောင်ဘယ်လိုများလုပ်ရမလဲဆိုတဲ့အချက်တွေကိုကျွန်တော်တင်ကြပေးတာပါလို့ဟုတ် Matthew နဲ့ကကျတော့ဘယ်လိုဖြစ်လဲဆိုတော့ဒီပုံလေးတွေတက်လာလို့ရှိရင်ပေါ့နော်ကျွန်တော်က chemistry ညီတယ်လို့ပြောလို့ရတယ်ပေါ့နော် Matthew ဟိုတနေ့ကလည်းကျွန်တော် Matthew တချင်းဆိုနေနေပြမလဲလာခဲ့မယ်ဆိုပြီးသွားရှုပ်တာအဲ့မှာလည်းရွှေရွှေရရှိနေတော့တော်ပဲ Matthew ရိုက်နေကြလေ Matthew ကရိုက်မလားဆိုရိုက်မယ်ဆိုပြီးရိုက်ဖြစ်သွားကြတာပေါ့အဲ့လိုလေးပေါ့ဟိုတဘာဝကြက်ကြလေးတွေပဲ chemistry ညီတဲ့ခါကျတော့ဟိုကျွန်တော်ဖြေထားဘူးပါတယ်ကျွန်တော်တို့နှစ်ယောက်လုံးချစ်တဲ့ပရိသတ်အတွက်ပေါ့နော်စိတ်ကူးတဲ့မှာတို့နှစ်ယောက်ကဒီလို relationship လေးပါလားဆိုတော့ပုံဖော်ထားပြီးတွေးနေလို့ရအောင်ပေါ့နော်တို့ရဲ့မသိစိတ်ထဲမှာ story လေးတစ်ခုဖန်တီးပေးထားတာပေါ့ဟဲ့အဲ့လိုပါအရင်တော့ဆိုလို့ရှိရင်တော့အများကြီးတွေးထားရတာပေါ့နော်2019ဆို9 2020ပါကြီးလုံးမယ်2021ကတော့နောက်ထပ်လာခြင်းလာပါမထူးဆန်းတော့ပါဆိုအတချင်းဆိုပြရမလို့တော့ဖြစ်နေပြီပေါ့နော်ဘာမှဟုတ်မထားတာဘူးဒါပေမဲ့ဘာဖြစ်သွားလဲဆိုတော့အကုန်လုံးက
plan ကပေါ့နော်ဒီကိုမိသားစုအတွက်ဝမ်းစာကိုမိသားစုအတွက်ဒီစီးပွားရေးဆိုတဲ့ဟာလေးတွေကတော့အုံနောက်ထဲမှာနံပါတ်1နေရာ priority တော့ဖြစ်နေမယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်မှမဟုတ်ပါဘူးပေါ့နော်အဲ့လိုလေးတော့ရှိတာပေါ့ဟုတ်ကျွန်တော်ချစ်တဲ့ပရိသတ်တွေအားလုံးပေါ့တခြားသော900သားသမီးလေးပေါ့နော်အေးချမ်းကြပါစေယောဂဗျာတွေကင်းဝေးပါစေလို့ပြီးတော့ယောဂရာမပြီးသေးပါဘူးလို့ကျွန်တော်ခဏခဏပြောသလိုပဲပေါ့နော်အင်တာဗျူးတိုင်းလည်းပြောတယ် host လုပ်တိုင်းလည်းပြောတယ်မပြီးသေးပါဘူး give site ကြပါအောင်လို့ဟုတ်